အားလုံးပဲမင်္ဂလာပါ UN ပါ UN ဒီနေ့အပြင်သွားမယ်ပေါ့နော်ဒီနေ့သွားမယ်ခီးရအရမ်းများတယ်ဘာလို့လဲဆိုတော့အကုန်လုံးကအပြင်မှာအလုပ်လုပ်ရမှာတွေပဲစကားပြောရမယ်ပြီးတော့နောက်တစ်ခုကပင်ကီကြောင်းသွားရမယ်ပေါ့နော်မီတင်လုပ်ရမယ်ကလေးမိဘတွေစုပြီးတော့မီတင်လုပ်မယ်လို့ပြောတာပဲဆိုတော့အဲ့ဒီရလည်းသွားရမယ်ဆိုတော့မသွားခင်ကိစ္စတွေမလုပ်ခင် UN ထမင်းရင်စားပါမယ်ဘယ်မှာသွားစားမလဲဆိုတော့အရန်စည်းတင်နဲ့ထမင်းဆိုင်မှာသွားစားမှာပါအဲ့တော့ UN နဲ့တူတူလိုက်ခဲ့ပေးပါ UN ထမင်းလာစားတဲ့နေရာကိုရောက်ပြီပေါ့နော်ဆိုင်ကင်းနဲ့တော့နည်းနည်းလေးဝေးတယ်ဘာလို့လဲဆိုတော့အတွင်းထဲမှာဖွင့်ထားတာဆိုတော့ပြီးတော့ဆိုင်ဆိုပေမဲ့ तू ကဒီလိုရက်ွက်ထဲမှာဖွင့်ထားတာပေါ့နော်လိုတစ်ပင်ကြီးတွေတစ်ပင်အောက်မှာဖွင့်ထားတာပြီးတော့ तू ကတစ်ဆိုင်နဲ့မို့အများကြီးပဲကန်တင်းလိုဖြစ်နေတာပေါ့နော်အဲ့ဒါကိုကြိုက်တာကိုတဲ့ဆိုင်မှာကိုရွေးပြီးတော့စားလို့ရပါတယ်ရှင်အခုအဲ့ဆိုင်ကိုသွားနေပါတယ်ဒါတော့ဒီကန်တင်းဖွင့်ထားတဲ့ရက်ွက်ကလေးပါဒီနေ့ကဂျာရက်ဆိုတော့လူကလမ်းမှာတိတ်မရှိလှုပ်နေကြရောက်ပါပြီဒါဒီလိုတစ်ပင်အောက်မှာရောက်တာပေါ့နော်ခဏတာအဆုံးပဲမိုက်တယ်ဟိုဘက်မှာလည်းရှိတယ်သူကအရက်နဲ့လည်းဒီမှာတောက်လို့ရတယ်ပြီလားအထဲမှာပုံကြောင်းနဲ့not bad เนาะဒီထဲမှာစားတော့ဆိုင်တွေဖွင့်ထားတယ်ပြီးတော့ဒီလိုအပြင်မှာထိုင်စားလို့ရတယ်ပေါ့နော်ရှိ170ရွေးမှာထားတာအကျော်ဆုံးပေါ့နော်ပြီးတော့ဒါဆန်ပြုတ်ထဲမှာတော့ပဇွန်အစိမ့်လေးပါတယ်ပဇွန်ဆိုလေးနဲ့ပြုတ်ထားပြီးတော့အသားလည်းပါတယ်အဲ့ဒါမွေးတော့မွေးလေးဆန်ပြုတ်ပါပဲကျမရာသီဥတုကူမဆန်ပြုတ်တော့ဒီနေ့ထိုင်ဝမ်မှာတော်တော်ပူတယ်ရှယ်ပဲဒါအကျော်ဆုံးခယူပါတယ်ဒါဘာလဲမသိဘူးမမဲလေးအဝတ်သေးဒါခယူကျော်မုံလေးနဲ့ကြော်တာတန်ပူတာလိုပဲ阳光啊！要并一下好吧？အစားတော့အများကြီးရှိရရွေးလို့ရစားတော့ဆိုင်ဒါပေမဲ့ယူရန်တရားကိုစားတာနဲတယ်ဒီလိုမျိုးဟာလေဒီမှာအသေးကိုတမ်ပူရာလိုကြော်တာမစားဘူးသေးဘူးနိုင်小姐，你们要去点别人东西没关系，不要超过2箱。ဆန်ပြုတ်လေးတောက်ကောင်းဓမ္မထမင်းစားမှုဆန်ပြုတ်တွေတော့နည်းနည်း try ကျင်သွား
ဒီစားကျင်တာအများကြီးပဲတယောက်တည်းဆိုတော့မကုန်အဲ့တော့အစားနဲတဲ့မုတ်ကိုပဲရွေးရတာတစ်ပင်နေအောက်မှာထိုင်ရတော့လေနည်းနည်းလေးအရေးရရအေးအေးလေးငါချိပါချင်တော့ကွမ်းမယ်မင်းသားညီတို့ကများလာဒီနှစ်ခုပေါင်း180ပဲကြာစကောင်းအရန်ပူတော့ဟိုပူလို့စားလို့ရတယ်အရန်အဆက်ကြီးမစားခြင်းချွေးပြန်ပါလေနော်အခုစားပြီးသွားပြီဆိုတော့ကျမအဲ့တဲ့တယောက်နဲ့ချိန်နောက်လို့ coffee ဆိုင်ကိုပြေးလိုက်ပါအောင်မရှင်ဒါတော့ကျမရဲ့ဒူလေး outfit လေးပါအရန်ပူနေပါတယ်တော်ပူလာသေးလားရှယ်ပဲကဲ coffee ဆိုင်ကိုပြေးလိုက်ပါအောင်မင်း coffee ဆိုင်ကိုရောက်လာပါပြီခုဧည့်သည်ကိုစောင့်နေရပါတော့။ပြီးတော့လောကိစ္စစကားပြောဖို့ရှိတော့ဧည့်သည်ကိုစောင့်နေမလားဒီပါဥယူရနည်းနည်းစောနေပေါ်ရောက်တယ်။ပထမချိန်ကကော်ဖီဆိုင်က33တက်မှရှိတယ်။အဲကော်ဖီဆိုင်အရင်လာတယ်ဒါပေမဲ့ဒီနေ့သွားလို့မရဘူးတဲ့။ပြန်တော့ကြိုပြီး booking မလုပ်ထားဆိုတော့ဒီနေ့အဲပေါ်တက်ကိုသွားလို့မရဘူးဆိုတော့ဒီနီနာမှာရှိတဲ့ကော်ဖီဆိုင်ခုမှပဲချိန်လိုက်ပါတယ်။ဒီလိုပဲဖြစ်တတ်ပါတယ်မြင်တယ်အဲ့လိုပဲ။ဒီကော်ဖီဆိုင်လေးကလည်းသွားတယ် booking လုပ်ရတာဒါပေမဲ့ဒီနေ့ဂျားရဲ့ဖြစ်လို့ဒီနေ့ booking လုပ်စရာမလိုနေရာရတယ်ဟို booking မလုပ်စရာမလိုဘူးဆိုပေမဲ့ဟိုဂျားရဲ့ဆိုတော့လေလူနေတယ်ဆိုတော့ရွံပေးထိုင်တယ်ပုံမှန်ဆိုဒီဇိုင်းကလည်း booking လုပ်ရတာတဲ့ thank you ရွံ coffee latte ဒီနေ့ကတော့ ice တောက်တယ်ဟုတ်ဆိုတော့အရန်ပူနေပါတယ်အပြင်မှာဒါတော့ပူတင်မှာရှစ်စရာလေးပူတင်ရွံချိုလေးတောက်ချင်တော့သူတို့တခြားရေမှားထားထိုင်မှာဒီလို coffee ဆိုင်ရှင်းလေးအများကြီးရွံဒီလိုမျိုး coffee ဆိုင်ကို decoration ရှင်းလေးကြိုက်အဲ့ဒါဘယ်လိုလာမသိကိုပဲရင်တောက်လိုက်ပါခါလေးတခြားရေထည့်ထားတာတော်တော်ခါတယ်မထည့်မထည့်ဘယ်လိုလဲမသိရာဒီဥရုပူလာတော့အခုနောက်ပိုင်းယူရအလုပ်ကိစ္စတွေကိုဒီလိုမျိုး coffee ဆိုင်နေမှာပဲချိန်တော့ကြည့်ရတဲ့ vibe ကမတူဘူးလေအပြင်ဒီစစ်စစ်လေးဆိုတော့စကားအလုပ်စကားပြောရလဲအဆင်ပြေဖြူ
Not bad. Ê, này, sao mà chơi quá? Nên đi bãi phi tham, nhưng mà cái bãi thắt sao mà số. Cú à, bên đi chào là đi đáp á. Meeting, chị để số ba. Đã rồi. ပြင်ကြီးကြောင်ပါဒီက elementary school ပဲရှိပါပြီ။ဘူးပင်ကြီးကိစ္စပြီးသွားပြီဆိုတော့ UN ရှေ့စပင်သွားညှက်ပါမယ်။ရှေ့စပင်အရန်ကိုမျက်လုံးထဲကိုရောက်နေပါလုံးမလုံးလို့မရတော့ဆိုတော့အဲ့ဆိုင်ကိုပြေးလိုက်ပါအောင်မယ်စပင်ဆိုင်ကိုခုရန်စပင်ညှက်လို့ပြီးသွားပြီဆိုတော့အိမ်လဲပြန်ရောက်ပြီပေါ့နော်စပင်းညက်လို့လည်းပြီးသွားပြီအခုယူရညစာချက်ဖို့ဈေးသွားဝယ်လိုက်ပါအောင်မင်းပင်ကီလေးကညနေပိုင်းအကြောင်းကပြန်လာမှာဆိုတော့သူစားဖို့တော့ယူရထမင်းဟင်းလေးချက်လိုက်ပါအောင်မရှင်ဈေးလေးပြေးလိုက်အောင်မယ်